မြန်မာနိုင်ငံမှာအထွေထွေရွေးကောက်ပွဲတနင်္ဂနွေနေ့မှာစတင်ကျင်းပတော့မှာပါဒီအခြေအနေနဲ့ပတ်သက်ပြီးထိုင်းနိုင်ငံမဲဆောက်မြို့မှာရှိနေတဲ့မြန်မာအရေးလေ့လာနေတဲ့ဒေါက်တာနိုင်အောင်ကိုကျွန်တော် Skype ကနေတစင်းဆက်သွယ်မေးမြန်းထားပါတယ်ဟုတ်ကဲ့ဒေါက်တာနိုင်အောင်ခင်ဗျအခုရွေးကောက်ပွဲစမယ်ဆိုတဲ့အခြေအနေနဲ့ပတ်သက်ပြီးတော့မဲပေးမဲ့နောက်ဆုံးအခြေအနေတွေကဘလို့ရှိနေတယ်လဲမဲဆွယ်ပွဲအခြေအနေတွေကလည်းအခုရပ်သွားပြီဆိုတော့နောက်ဆုံးအခြေအနေဘလို့ရှိနေတယ်လဲဆိုတာကိုလေ့လာမိသလောက်ပြောပြပါလားဒီမက်ဆင်းဒီအတီပြုတဲ့ဥစ္စာပေါ့နော်အခုတတိယကြိမ်ဒီနိုဝင်ဘာလ3ရက်နေ့ကလုပ်တဲ့အတီကိုတော်တော်များများအမားယွင်းနေဖြစ်နေတယ်ဒီနေ့တည်ရတဲ့ဒီသတင်းချက်လက်တွေရကိုကလူတယောက်ကကိုကဒီဗါလဲသူတို့ဒီတတိခံကပ်ပြားဆိုတဲ့ဟာဟိုဟိုနှစ်ယောက်နှစ်ခါရတဲ့ဥစ္စာမျိုးတွေအများကြီးရှိနေလေဆိုတော့အဲ့ဒါကြီးကိုကဒီအခုတတိကိုမှန်ယွင်းဖြစ်နေဆိုတာဒါစိုးရင်စရာတစ်ခုပေါ့အပြင်တကယ်တမ်းပုံစိုးရင်စရာကောင်းနေတာကဗါလဲဆိုတော့ဒီမဲယုံတစ်ခုချင်းမှာမဲပေးနိုင်တဲ့လူတွေဘယ်လောက်ရှိရဆိုတာပြောနေပြီမဲ့လို့တနိုင်ငံလုံးအတိုင်းတာရဒီမဲပေးနိုင်ခွင့်အသက်အရွယ်ရောက်နေတဲ့လူ32တန်းထဲမှာတကယ်ကိုပဲဒီ voter registration ကိုလုပ်ထားတဲ့ဒီအားလုံးပေါင်းနံပါတ်ကဘယ်လောက်မှဆိုတာကိုမသိနေဘူးဖြစ်နေတယ်အဲ့ဒါကိုလည်းမကြေညာဘူးမကြေညာတဲ့အခါကျတော့မဲယုံတည်ုံချင်းစီမှာရှိနေတဲ့ဒီအရေးအတွက်နဲ့တနင်္ဂနွေအစည်းအဝေးကြားမှာကြွားမှုကအခုတည်တည်နေတဲ့ကြိုတင်မဲဆိုတဲ့ကိစ္စတွေဝန်တမ်းမဲဆိုတဲ့ကိစ္စတွေမဲဆင်းမှမှုတွေမှာကဒီရွက်ကောက်ပွဲကြီးထဲမှာတကယ်တမ်းနိုင်ငံသားတွေအားလုံးကသူတို့ရဲ့နိုင်ငံသားခွင့်ရေးကိုနိုင်ငံရေးခွင့်ရေးကိုရပါသလားဆိုတာကိုတော့တော်တော်များများဖြစ်စေဖြစ်နေပါတယ်ဟုတ်ကဲ့ခင်ဗျအဲ့တော့မဲပေးမဲ့အခြေအနေနဲ့ပတ်သက်လို့ရောတချို့ပြောနေတာကလည်းဟိုမဲပေးမဲ့လူနဲ့မဲယုံဒီလိုဖွင့်ထားတဲ့အချိန်နဲ့လုံလောက်နိုင်ပါမလားဆိုတော့ဟိုပြောဆိုမှုလေးတွေလည်းရှိနေတယ်အဲ့ဒါကြီးနဲ့ပတ်သက်လို့ရောပါကြားလဲခင်ဗျာဘာတွေများအကြံပြုခြင်းလဲဟုတ်တကယ်ပြောရင်တော့မဲယုံဖွင့်မဲ့အချိန်ကဒီဟိုစင်နာရွေးရှိရပါတော့ဆိုတော့အဲ့တည်းမှာပဲလူတစ်ထောင်အခုကမဲယုံနေမှာလူတစ်ထောင်ကနေ3,000အထိကိုသူဖွင့်မယ်လို့ပြောတယ်ပေါ့နော်ဆိုတော့လူတစ်ထောင်မဲ့တွယ်ဦးတော့ဒါ10မိနစ်တိုင်းမှာလူတယောက်ကမဲပေးရအောင်ဆောင်ဖြစ်တယ်ဆိုတော့ဒါဘလို့မှဖြစ်နိုင်တဲ့အနေအထားမျိုးမဟုတ်ဘူးလေဆိုတော့တကယ်တမ်းပြောရင်တော့ပို့ပြီးတော့မှဒီမြန်ဆန်နဲ့နော်ဒီအားလုံးနဲ့အစဉ်ပြေနိုင်တဲ့အနေအထားမျိုးကိုပို့ပြီးတော့လုပ်တင်တယ်လို့ထင်တယ်အခုလိုအနေအထားမျိုးမှာဒီတုံးဟိုတိုကင်စနစ်လည်းရှိမနေတဲ့အခါကြတော့ဒီလူတွေကနေဒီမနေ့6နိုင်နဲ့ပြီးတော့ညနေဒီကိုပေးဖို့ဒီစန်နိုင်အတွင်းမှာလူ1000လောက်ပေးဖို့တော့တော်တော်ခက်ခဲဖြစ်နေမျိုးထင်ပါတယ်ဟုတ်ကဲ့အဲ့တော့တကယ်လို့များလူတွေကဟိုသွားပြီးတော့တန်းစီပြီးတော့မဲပေးမဲ့နေရာမှာဟိုစောင့်ဆန်းမဲ့ပြဿနာတွေနဲ့ဟိုရုံးရင်းဆန်ခတ်ဖြစ်မဲ့အခြေအနေတွေနဲ့ဟိုကာဝယ်နိုင်ဖို့အတွက်ကရောဒီအထူးသဖြင့်ရွေးကောက်ပွဲရဲတပ်ဖွဲ့တွေရဲ့စောင့်ရထားမှုအခြေအနေတွေနဲ့ပတ်သက်လို့လို့ရောဗားရီများကြားရလဲခင်ဗျအခုအထူးရဲတပ်ဖွဲ့ဆိုရဲကိစ္စကိုဖွဲ့စည်းထားတယ်လို့ကျွန်တော်ကြားပါတယ်ဒါပေမဲ့ဟိုတချို့သတင်းတွေရပါတော့တေချာတော့အရင်ကြီးတော့ဟို confirm မလုပ်လို့မရဘူးပေါ့နော်ဟိုဒီအထူးရေးတပ်ဖွဲ့တွေဆိုပြီးတော့ခေါ်ယူလက်ကျင့်ထားတာကလည်းဒီဦးသိန်းစင်ကလူငင်းချမ်းသာကွန်းနဲ့လွတ်ထားပြီးတဲ့လူတွေလက်ပါရတယ်ဆိုတော့ဥစ္စာလည်းသိရတယ်။နောက်သူတို့နဲ့ပတ်သက်တော့ဒီတာဝန်နဲ့ဝတ္တရားတွေလွတ်ထားပြီးမယ်ဆိုတော့အဓိကအရေးကြီးတာကတော့ဘာလဲဆိုတော့ဒီမဲဆန္ဒပေးမဲ့လူတွေကမြန်မြန်ဆန်ဆန်နဲ့လွတ်လွတ်လပ်လပ်ပေးမဲပေးနိုင်ဖို့ကိုအရေးကြီးအောင်အရှင်ပြေဖို့လုပ်လို့ထင်ပါတယ်။နောက်တစ်ခုကကျွန်တော်တို့စိုးရိမ်နေတာကဘာလဲဆိုတော့ဒီရက်ောက်ပွဲဝင်းကျင်မဲပေးတဲ့နောက်နဲ့မဲပေးတဲ့နောက်ထပ်မှာဒီဖြစ်လာနိုင်တဲ့ရက်ောက်ပွဲဆိုင်ရာအကြမ်းဖက်မှုတွေကိစ္စလည်းနည်းနည်းစိုးရိမ်ပြန်ရှိတယ်ပြီးတော့ဘာလို့လဲဆိုတော့ပြီးခဲ့တဲ့ရက်ောက်ပွဲစီယိုရင်းကာလာထဲမှာကိုပဲဒီအကြမ်းဖက်မှုတွေရှိတယ်ဒီကာတာဖောင်ဒေးရှင်းရဲ့ report အရဆိုလို့ရှိရင်ကိုဒီတိုင်ကြားထားမှုတွေက60ရှိတယ်ကျွန်တော်လက်လန်းမိသလောက်ရှိဆုထားတာကို29မှုရှိနေတယ်ဆိုတော့အဲ့လိုနေမျိုးတွေမှာဒီဟိုရည်ရွယ်ပြီးတော့မှဒီဟိုအချမ်းဖက်မှုဖြစ်အောင်လှုပ်ဆောင်နိုင်တဲ့ကိစ္စတွေကိုဘယ်လောက်တားဆီးနိုင်မလဲဆိုတဲ့ကိစ္စကလည်းတော်တော်ကိုစိုးရိမ်စရာကောင်းပါလေ။အဲတော့ဟိုပါတီတွေနဲ့ဟိုဒီမဲပေးမဲ့လူတွေဘက်ကပေါ့နော်ပြည်သူတွေဘက်ကနေပြီးတော့ဒီလိုအချမ်းဖက်မှုတွေကိုရှောင်ရှားပြီးတော့မြတ်မြတ်တတလွတ်လပ်တဲ့ရွေးကောက်ပွဲဖြစ်သွားအောင်ဘာတွေများလှုပ်ဆောင်ဖို့လိုမလဲဆိုတာအကြံပြုခြင်းတယ်ခင်ဗျာ။ဘယ်မှာငါတော့တကယ်တမ်းပြောရင်ဒီလိုကိစ္စမျိုးစဉ်းစားဖို့ဆိုတာကဒီရွေးကောက်ပွဲလုပ်တဲ့နေ့တည့်ရက်ထဲမှာမကဘဲနဲ့ငကိုရက်ကကြူကြူတင်တင်နဲ့ဟိုပြင်ဆင်ထားမယ်ကိစ္စမျိုးပေါ့လေဆိုတော့ကျွန်တော်မြင်တာကတော့သက်ဆိုင်ရာပါတီတွေနဲ့ပြည်သူရဲ့တာဝန်ကြီးပါလေ
ဟိုအဓိကတော့ဒီဟိုရွေးကောက်ပွဲကော်မရှင်ကိုယ်တိုင်ကစေစွဲအဖွဲ့ထားတဲ့ရွေးကောက်ပွဲကော်မရှင်ဖြစ်နေတဲ့အခါကျတော့တက်ကပါနေပြီးသားဖြစ်နေတယ်။နောက်တစ်ခုကဒီနိုင်ငံရေးဝန်ကျင်တစ်ခုလုံးကြီးကဒီလွတ်လပ်တဲ့အချိန်မျိုးရှိနေတဲ့ဥစ္စာမျိုးမဟုတ်ဘူး။ဥပမာပြောပါစို့ဒီဒီကာလာထဲမှာပဲဒီမဘာသာလူအဖွဲ့မျိုးကနေပြီးတော့ဒီသူတို့ဒီမျိုးစောဥပဒေ၄ခုအောင်မြင်တဲ့အထိမ်းအမှတ်နေနဲ့ဒီကာလာထဲမှာဆက်တိုက်လုပ်တာလည်းရှိလာတယ်။အဲ့ထဲမှာပဲဒီချက်ဖို့အစိုးရကိုပဲဆက်ပြီးမဲပေးဖို့လုပ်တဲ့အနေအထားမျိုးတွေနော်ချင်းချောက်မှုတွေဒီလိုမျိုးဟာမျိုးတွေရှိနေတဲ့အခါကျတော့အဲ့တဲကစပြီးတော့အဲ့ကိစ္စတွေပေါ်မှာရွေးကောက်ပွဲကော်မရှင်သို့မဟုတ်သက်ဆိုင်အာဏာပိုင်တွေကဘလောက်အရေးယူဖြေရှင်းခဲ့လဲဆိုတဲ့ကိစ္စတွေကတောက်လျှောက်ပါလား။ဆိုတော့အဲ့လိုမျိုးကိစ္စတွေကိုတုံ့တင်ကားစီးနိုင်မှသာလေရွေးကောက်ပွဲနဲ့ဆိုင်တဲ့ဒီချမ်းဖက်မှုတွေကျွန်တော်တို့ကတားဆီးလို့ရမှာပေါ့။ဒါအပြင်ကိုရွေးကောက်ပွဲရက်လက်တစ်ခုထွက်ပေါ်လာလို့ရှိရင်လည်းမကြိုက်တဲ့သက်မှုတွေကနေပြီးတော့မှအဲ့ဘက်မှာခြေခံပြီးရှုံးဆောင်မှုတွေဖြစ်လာနိုင်ဖို့အတွက်တုံ့တင်ကာကွယ်တားဆီးဖို့ကိစ္စတွေလည်းဒီအစိုးရနဲ့ရွေးကောက်ပွဲကော်မရှင်ကဘယ်လောက်တာဝန်ယူထားလဲဆိုတဲ့ကိစ္စမျိုးတွေကအခက်အခဲအခုရှိတယ်။အခုကောပဲဒီရွေးကောက်ပွဲဆိုင်ရာအကြမ်းဖက်မှုတွေနဲ့မပြတ်တမ်းမှုတွေကိုကော်မရှင်ကိုသွားတိုင်တယ်ဆိုလို့ရှိရင်လည်းကော်မရှင်ကရဲရဲပိုင်လို့ပြောရဲသွားတိုင်လို့ရှိရင်လည်းရဲကသူတို့လည်းမဆိုင်ဘူးပြောဆိုတော့အဲ့လိုအခြေအနေအနေအထားမျိုးတွေကတော့ရှုပ်ထွေးမှုတွေအများကြီးရှိတယ်တော့မှန်တယ်။ဟုတ်ကဲ့အခုဒီရွေးကောက်ပွဲမှာကထူးခြားချက်တဲ့အနေနဲ့ကတော့ဟိုဒီရွေးကောက်ပွဲကော်မရှင်အနေနဲ့ရောဒီဥရောပနဲ့အနောက်နိုင်ငံတွေကစောင့်ကြည့်လေ့လာသူတွေကိုလာပြီးတော့စောင့်ကြည့်ခွင့်ပေးတယ်။နောက်ပြည်တွင်းမှာလည်းဒီတီးခြားလွတ်လပ်တဲ့စောင့်ကြည့်အဖွဲ့တွေကိုတော်တော်များများကိုခွင့်ပြုထားတာရှိတယ်။ဆိုတော့ဒီဟာတွေကရောအထောက်အကူတစုံတရာမဖြစ်နိုင်ဘူးလားခင်ဗျာ။ဒါတွေဒီအဖွဲ့တွေရဲ့ဟိုဘယ်လောက်အထိမြန်လွတ်လပ်လုပ်နိုင်မလဲဆိုတော့ကျွန်တော်တို့ကတော့ဟိုတင်းငွေနေနေမှာပဲကြည့်ရမှာပေါ့လေ။အဲ့တော့အဲ့ဒါနဲ့ပတ်သက်လို့ရောဒေါက်တာနိုင်အောင်နေနဲ့ဘယ်လိုသုံးသပ်တယ်လဲခင်ဗျာ။ဂျေကဘ်ဝဲစောင့်ကြည့်ရဆိုတော့ကျွန်တော်ခုနပြောသလိုပါပဲဖြစ်စဉ်တစ်ခုလုံးအစလယ်ဆုံးကြည့်မှရတာဟုတ်ဆိုတော့ဖွင့်ထားပြီးတဲ့အခန်းထဲကိုကြည့်ရတော့တော့ဟိုဘာမှလည်းထူးထူးခြားခြားတွေ့ရမှာတော့မဟုတ်ဘူးလို့ထင်တယ်လေဆိုတော့ဒီဖြစ်စဉ်အားလုံးကိုပဲဟိုစောင့်ကြည့်နိုင်မှုကိစ္စပို့ပြီးတော့အရေးကြီးလို့ထင်တယ်နောက်တစ်ခုကလောလောဆယ်ကိစ္စမှာကဟိုတေချာနေတဲ့ကိစ္စအခုကြိုတင်မဲ့ပေးတဲ့ကိစ္စတွေပေါ့လေတော့ကြိုတင်မဲ့ပေးတဲ့ကိစ္စတွေမှာလည်းခုနပြောသလိုပဲဒီမဲဘုံကြီးကဖွင့်ထားတာတို့နော်ဟိုချိတ်ပိတ်ဟိုဗာလေမဲတွေကိုချိတ်ပိတ်မထားတာတို့နောက်တစ်ခုကဒီသွားပေးတဲ့လူတွေကတခြားကြိုတင်မဲတွေမှာဟိုဖြစ်နေတဲ့ကိစ္စမျိုးတွေဆိုတော့အဲ့လိုမျိုးအများကြီးရှိတယ်ဗျာဆိုတော့တကယ်တမ်းပြောရင်ဗမာပြည်မှာရှိတဲ့ဒီမဲပေးပိုင်ခွင့်ရှိသောတန်း30ကျော်32တန်းကျော်သောလူတွေအားလုံးကသူတို့ရဲ့နိုင်ငံရေးအခွင့်အရေးကိုမရနိုင်ကြတော့အထင်ရှားပဲအဲ့တော့ဒီဘက်မှာနေထိုင်တဲ့အလုပ်သမားတွေပဲဖြစ်ဖြစ်နော်ဒီထဲမှာရှိနေတဲ့လူတွေတောင်မှဒီမဲပေးခွင့်မရနိုင်တဲ့အနေအထားမျိုးမှာဒါဒီသူတို့ရဲ့အခွင့်အရေးကိုမရနိုင်ဘူးဆိုတဲ့အခါကျတော့ဒီရွေးကောက်ပွဲကြီးကတော့ညှတာတဲ့အနေအထားမျိုးဖြစ်မနေဘူးဆိုတော့ကျင်းသက်ပြီးပြောလို့ရတဲ့အနေအထားမျိုးဖြစ်ပါတယ်။အဲ့တော့ခုကတော့ရွေးကောက်ပွဲကတော့မလွတ်ရသေးဘူးပေါ့နော်မလွတ်ရသေးတဲ့အခြေအနေမှာတောင်မှပဲဒေါက်တာနိုင်အောင်အနေနဲ့သုံးသပ်တာကညှတာမှုရှိနိုင်မယ့်အနေအထားမဟုတ်ဘူးလို့သုံးသပ်ကြိုတင်သုံးသပ်ထားတဲ့သဘောလားအဲ့လိုလားဟုတ်ပါတယ်တကယ်တော့ဒီပထမဆုံးပြောရရင်တော့ဒီ25ရာခိုင်နှုန်းတော့ဒီတက်မလို့သားတွေကိုယ်စားလေဒီကအမှတ်တည်ယူရတဲ့ခါကျတော့ပြည်သူတွေက85ရာခိုင်နှုန်းပဲမဲပေးရတယ်ဆိုတဲ့အနေအထားမျိုးဖြစ်နေတာကအမျက်တောင်ဖြစ်နေပြီနှစ်ကရွေးကောက်ပွဲကော်မရှင်ကဒါပဲလိုက်မှုတွေရှိနေတယ်အထူးသဖြင့်ဒီသမရယုံဝင်ကြီးဒီမိုးဝင်မှာပြိုင်မဲ့ဒီဝင်ကြီးဆိုလို့ရှိရင်လည်းဒီသူဖေမီနိုင်ငံသားမဖြစ်ဘူးဆိုတဲ့ကိစ္စမျိုးမှာလည်းအကော်မရှင်သူတို့ရှင်းလို့မရဘူးဆိုတဲ့ကိစ္စမျိုးတွေနော်နောက်ပြီးတော့အစိုးရကိုယ်တိုင်ကဒါချက်ဖို့ပါတီကိုယ်တိုင်ကအစိုးရရဲ့ဒီဒီရန်ရအောင်အသုံးပြုပြီးတော့မှမဲဆွယ်နေတဲ့ကိစ္စမျိုးတွေနောက်ရွေးကောက်ပွဲကော်မရှင်ကိုဒီရွေးကောက်ပွဲဒီမဲဆွယ်တဲ့ကိစ္စတွေမှာမားတဲ့ကိစ္စတွေကိုလုပ်နေကိစ္စမျိုးတွေမှာပြောလို့မရတာလေနောက်ပြီးတော့မဲဆင်းနေမားနေရတဲ့အားလုံးကိုကြည့်မယ်ဆိုလို့ရှိရင်ကိုပဲကြေရန်ရွေးကောက်ပွဲကြီးကမတရားမမြတ်တဲ့အခြေအနေဖြစ်နေဒေါက်တာနိုင်အောင်အနေနဲ့ကတော့အခုဒီရွေးကောက်ပွဲမှာအခုမဲပေးပွဲကလည်းတကယ်လို့များလွတ်လွတ်ဟိုမြတ်မြတ်တတနဲ့ချောချောမွေ့မွေ့နဲ့ပြီးသွားမယ်ရက်လက်တရားလည်းပုံမှန်ထွက်လာပြီးဟိုဒီအတိအကျပေါ့နော်မဲပေးသူတွေပေးခဲ့သလိုထွက်လာနိုင်မယ်ဆိုလို့ရှိရင်ဘလို့အခြေအနေမျိုးမှာဒါဆိုလို့ရှိရင်မြတ်တာမယ်လို့ပြောမလဲတကယ်လို့များဟိုဒါကချောချူချူဖြစ်သွားခဲ့တယ်ဆိုရင်ရောဒေါက်တာနိုင်အောင်ရဲ့ဒီသုံးသက်ချက်ဟာဟိုမဥပမာဖြင့်ဟိုတိတ်ပြောအစိုးမြင်သွားတယ်လို့များပြောနိုင်မလားရှင်းရှင်းရှိရဖြစ်တယ်ဆိုတာကဒီရွေးကောက်ပွဲတစ်ခုထဲမှာဘယ်သူကနိုင်ရသွားတဲ့ကိစ္စကအဓိကမကြောက်လို့ထင်ပါလေဒ
ီကတော့တကယ်တမ်းပြောရင်တော့နိုင်ငံသားတွေအားလုံးကဒီရွေးကောက်ပွဲမှာသူတို့ရဲ့ဆန္ဒတွေအားလုံးကဒီပါဝင်ခွင့်ရလားလွတ်လွတ်လပ်လပ်ဖော်ထုတ်ခွင့်ရလားဆိုတာပို့ပြီးတော့အဓိကကျတော့ဒီမှာဟုတ်ကဲ့ကျေးဇူးပါပဲဒေါက်တာနိုင်အောင်ခင်ဗျာ